ဒီဘဝကန္နာရကိုဝေမလာနဲ့အိုးတနေ့မျောလင့်လို့မဖြစ်ဘူးဆိုနေလေကြည်ကွယ်ငါသေးပြည့်စည်မယ်နေပါစေတော့လာကြည့်နေတာကောင်းမယ်တကယ်တမ်းဘဝလမ်းကိုရှောင်ဖို့ချေစိတ်ကူးရဲ့ကြည့်သလိုမပြတ်ဘူးဆိုကိုအမတွေကပြင်မရရဲ့ပေါ့ကွာမခေါ်ရဘူးလာကြည့်နေတာကောင်းမှာဆိုဝရဲစမပြေဘူးရိမင်းမသိတဲ့ဘဝကြောင့်တွေခါသမှုစုံတစ်ခုတော့မမြင်စေချင်ဘူးလေရဲ့ချစ်ဒီစနာတွေမျိုးသိအောင်လေဒီနေ့လာဆုံးဒီကဘာလေးမှာချင်များထဝရစုံစည်းကနာတာ